ဒီတစ်ခါမှာပြပြပေးခြင်းတဲ့အကြောင်းအရာလေးကတော့တကြားနဲ့ကျန်းမာရေးအကြောင်းပဲဖြစ်ပါတယ်။လူများအထူးသဖြင့်ငယ်ရွယ်စဉ်မှာပိုးကြိုက်တတ်တဲ့တကြားကိုခန္ဓာကိုယ်အတွက်လိုရာထက်ပိုစားမိရဆိုရင်တော့ကျန်းမာရေးအန္တရာယ်ဖြစ်စေနိုင်တယ်လို့ကျန်းမာရေးပညာရှင်တွေကသတိပေးပြောဆိုနေကြပါတယ်။တကြားကိုလူရာထက်ပိုစားမိရင်အဝလွန်ခြင်းနဲ့ဆက်ဆက်တဲ့နှလုံးနဲ့သွေးကြောဆိုင်ရာယောဂါတွေနဲ့စီးကျူယောဂါအပြင်စိတ်ပိုင်းဆိုင်ရာပြဿနာတွေအရေးပြားအိုမင်းလွယ်ခြင်းနဲ့ကြွက်သားပျက်စီးခြင်းတွေကိုလည်းဖြစ်စေနိုင်ပါတယ်။နှလုံးနဲ့သွေးကြောဆိုင်ရာယောဂါတွေမှာနှလုံးသွေးကြောခြင်းယောဂါ၊ခြေထောက်နဲ့လက်သွေးကြောခြင်းယောဂါ၊အုန်းနောက်သွေးကြောခြင်းလေးပြက်ယောဂါနဲ့သွေးတိုးယောဂါအစအရာတွေပါဝင်ပါတယ်။စိတ်ပိုင်းဆိုင်ရာပြဿနာတွေမှာမှတ်ဉာဏ်ကျခြင်း၊တွေးခေါ်မျှော်မြင်နိုင်မှုစွမ်းအားကျဆင်းခြင်း၊စိတ်ထင်းချုံမှုယိုယွင်းလာခြင်း၊တကြားကိုဆွဲလန်းသွားခြင်းအစအရာတွေပါဝင်ပါတယ်။တကြားကိုလိုရာထပ်ပူစားမိသူတွေအနေနဲ့ကိုယ်လက်လှူရှာမှုမရှိရင်အခုပြပြမယ့်ယောဂါတွေဖြစ်နိုင်ခြင်းပိုများသွားတတ်ပါတယ်။အားဖြင့်အဆိုရည်တွေမှာလည်းတာမန်တကြားထက်အစာပေါင်း200ပိုများတဲ့တကြားတက်တွေကိုအသုံးပြုထားတဲ့အတွက်ပိုပြီးတော့အနေကြီးပါတယ်။ဒါကြောင့်တကြားကိုလူရာထက်ပိုမစားမိစေဖို့ခန္ဓာကိုယ်ကလိုအပ်တဲ့တကြားပမာဏကိုသိထားသင့်ပါတယ်။တနည်းတာလိုအပ်တဲ့တကြားပမာဏကတော့အမျိုးသားတဦးအတွက်လက်ဖက်ရည်စုံ6စုံခန့်နဲ့အမျိုးသမီးတဦးအတွက်လက်ဖက်ရည်စုံ5စုံခန့်ဖြစ်ပြီးတော့အဲ့ဒီပမာဏထက်ပိုပြီးတော့မစားသုံးသင့်ပါဘူး။တကြားကိုအလွန်ကျွံစားသုံးခြင်းကြောင့်ဘလို့ကျန်းမာရေးဆိုးကျိုးတွေဖြစ်စေနိုင်လဲဆိုရင်တော့နှလုံးရောဂါဖြစ်ပွားနိုင်ပါတယ်။အငံတက်လွန်ခဲ့တဲ့အစာစာတွေ၊အစီများတဲ့အစာစာတွေကိုစားသုံးခြင်းကြောင့်နှလုံးရောဂါကိုဖြစ်ပွားစေနိုင်တယ်လို့ပဲ။တကြားတက်လွန်ခဲ့တဲ့အစာတောက်တွေကိုလုံးကျစားသုံးမယ်ဆိုရင်လည်းနှလုံးရောဂါကိုပိုပြီးတော့ဖြစ်ပွားစေနိုင်ပါတယ်။နောက်တစ်ခုကခန္ဓာကိုယ်အလေးချိန်ကိုမြင့်တက်စေပါတယ်။အချို့တက်လွန်ခဲ့တဲ့အစာစာတွေဆိုတာတွေဖြော်ရည်တွေ fructose လို့အမည်ရတဲ့တကြားတက်တစ်မျိုးပါဝင်ပါတယ်။ fructose တကြားတက်ကြောင့်မကြာခဏအစာစာချင်စိတ်ကိုဖြစ်ပေါ်စေတာကြောင့်ခန္ဓာကိုယ်အလေးချိန်မြင့်တက်ခြင်းကိုဖြစ်ပွားစေမှာဖြစ်ပါတယ်။ပြီးတော့အစည်းအဝေးမျိုးစားနှစ်ကိုဖြစ်ပွားစေရင်အချို့တက်လွန်ခဲ့တဲ့အစာစာတွေစားသုံးခြင်းကြောင့်အဝလွန်ခြင်း၊သွေးရင်းတကြားတက်မြင့်တက်ခြင်းတို့ဖြစ်ပွားစေနိုင်ပါတယ်။ပြီးတော့ဝက်ချံထွက်စေရဲ့ကင်ဆာရောဂါဖြစ်ပွားစေနိုင်ပါတယ်။တကြားအစားများခြင်းကြောင့်ခန္ဓာကိုယ်အတွင်းမှာကင်ဆာဆဲတွေကိုဖြစ်ပွားစေရဲ့ဟော်မုန်းတွေထွက်ပေါ်စေမှာဖြစ်ပါတယ်။လေးလာတွေ့ရှိချက်တွေအရတကြားအစားများခြင်းကြောင့်အစာပြိုကင်ဆာ၊ဥသိမ်းကင်ဆာ၊အဆုတ်ဖုံအမေးပါကင်ဆာတို့ဖြစ်ပွားစေနိုင်တဲ့အပြင်အမျိုးသမီးတွေအနေနဲ့တကြားတက်လွန်ခဲ့တဲ့အစာစာတွေကိုစားသုံးခြင်းကြောင့်သိမ်းကင်ဆာကိုဖြစ်ပွားစေပါတယ်။ပြီးတော့အသားအရေမညင်ညာခြင်း၊ရော့ရဲခြင်းတကယ်လို့တဲ့အနေနဲ့တကြားတက်လွန်ခဲ့တဲ့အစာစာတွေကိုနေ့စဉ်ပုံမှန်စားသုံးမယ်ဆိုရင်အသားရည်ရောရဲခြင်း၊အရေးကြောင့်များဖြစ်ခြင်း၊အသားရည်တွန့်ခြင်း၊အသားရည်တွဲကျခြင်းစတဲ့အရင်မတိုင်ခင်အိုမင်းဟင်ရောခြင်းတွေကိုဖြစ်ပွားစေနိုင်ပါတယ်။ပြီးတော့စိတ်ကြယောဂါခံစားရမယ်၊မှတ်ဉာဏ်ချိုးယွင်းစေပါတယ်။တကြားတက်လွန်ခဲ့တဲ့အစာစာတွေကိုပုံမှန်စားသုံးခြင်းကြောင့်မှတ်ဉာဏ်ချိုးယွင်းမှုကိုလည်းဖြစ်ပွားစေနိုင်ပါတယ်။ဒါ့အပြင်တကြားအစာများခြင်းကြောင့်အယ်ဇိုင်းမားရောဂါကိုလည်းဖြစ်ပွားစေနိုင်တာကြောင့်တကြားလွန်ကျွန်စားသုံးခြင်းကိုတက်နိုင်သလောက်လျှော့ချသင့်ပါတယ်။ဒါကတော့တကြားစားခြင်းကြောင့်ကျန်းမာရေးဆိုးကျိုးတွေဖြစ်စေနိုင်တဲ့အကြောင်းအရာလေးကိုဘူတုတအနေနဲ့ပြပြပေးခဲ့တာဖြစ်ပါတယ်။အခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဘူတုတလေးတွေကို Smart Radio 1 Channel ကနေစဉ်ဆက်မပြတ်တင်ဆက်ပေးနေအောင်ပါဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့ဦးရှင်။ 1 Channel ရဲ့ပရိသတ်များအားလုံးလည်းယောဂပြရားတွေပေးဝေးပြီးတော့အာရုံပြုရှင်တဲ့ဘဝတွေကိုပိုင်ဆိုင်နေကြပါစေလို့ဆုတောင်းပေးလိုက်ပါတယ်။